အားလုံးပဲမင်္ဂလာပါမေတ္တာယောဂမှာကျေးဇူးပါတယ်ဒီနေ့ကျွန်မဝင်ပြပေးမှာကစကြောရီတင်းတောင်းနေတဲ့တူတွေပေါ့နော်ပြီးတော့လေရှင်ကွန်ပျူတာမှာထိုင်ပြအလုံးလုံးတဲ့ဒါမှမဟုတ်ရုံးမှာထိုင်ပြအလုံးလုံးတဲ့တူတွေဆိုရင်နော်စကြောအရန်တင်းနေတော့နော်ပြီးရင်အာညောင်းနေတော့ဒါလေးကိုတတ်တာဆက်အကွက်လေးကိုအာပြပြပေးမှာဖြစ်ပါတယ်ဒီလေပင်ကြတော့လေကျွန်မတို့အာယုံဒီခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့အာယုံကြောတွေပေါ့နော်အုံနောက်ဘက်ကိုဆက်တွယ်နေတဲ့အရာဖြစ်တဲ့အတွက်ကြောင့်အရန်ကိုအရေးကြီးပါတယ်နော်ဒါလေးကိုလေ့ကျင့်ပေးခြင်းအပြင်လည်းအကျိုးကျေးဇူးတွေအများကြီးရပါတယ်ပြောချင်ပါတယ်ဆိုတော့ဒီလေ့ကျင့်တဲ့အချိန်မှာဒီဥခေါင်းကိုပဲလေ့ကျင့်မှာမျက်လုံးပါပါသွားလိမ့်မယ်အဲ့ဒီအတွက်ကြောင့်ဖုန်းသုံးနေတဲ့သူတွေနော်ဖုန်းသုံးပြီးတော့မျက်လုံးကိုက်တဲ့ဆင်တော့မှာတက်တာသွားကိုခန်းစားရလိမ့်မယ်ကဲဒါဆိုရင်ကျမနဲ့အတူတူလေ့ကျင့်ကြရအောင်ဆိုခါလေးကိုမမှတ်လေးထားလိုက်မယ်ဒါကတော့ဘယ်မှာပဲဖြစ်ပေါ့နော်ထိုင်ခုံမှာမတရက်တာအကုန်လုံးလေ့ကျင့်လို့ရပါတယ်တော့โอเคโอเคအသက်ရှူပြီးဥကောင်းပေါ့မျက်လုံးပေါ်ကြည့်ရှူထောက်ဥကောင်းကမျက်လုံးအောက်ကိုကြည့် 1 ငါးချိန်ပြအောင်သွားမယ်နော်ရှူမျက်လုံးပေါ်ကြည့်ထောက်True, shoo, tall, normal, three, shoo de mo de, na khan pei mi long po chi, tall de, u gao wo mi long a gu chi, four, now de jing, shoo, tall, five, ho bi, shoo bi u gao ma a shi yo chi,ထုတ်ပြညာကိုစောင်းချခနာကိုလိုက်မစောင်းဘူးဒီဘက်လေပင်တင်းတဲ့အထိစောင်းမယ်ရှူးဥကောင်းမှန်ထုတ်ရင်ဘဲကိုစောင်းချမယ်1နော်အဲ့ဒီတိုင်း၅ချိန်ပြအောင်သွားမယ်ရှူးထော်ရှူးထော်2ရှူးထော်ရှူးထော်3ရှူးTall, shoe, tall, four, shoe, tall, shoe, tall, five. Okay, shoe, ဦးကောင်းမှန်ထုတ်ပြီးညာကိုလဲကြည့်မျက်လုံးအနောက်ကိုတောင်းကပ်ကြည့်ခန္ဓာကိုလိုက်မလဲတော့ဦးကောင်းအောင်ပဲလဲမယ်လေပင်တင်းအောင်လဲမယ် shoe အချက် tall, ဘယ်ကိုလဲကြည့်မျက်လုံးလေးအနောက်ကိုတောင်းကပ်ကြည့်မယ်မျက်လုံးပါလေ့ကျင့်ပြီးသားဖြစ်သွားမယ် oneShoe, tall, shoe, tall, two, shoe, tall, shoe, tall, three, shoe, tall, shoe, tall, four, မျက်မှောင်မကြုံဘူး shoe, tall,shoe tall okay shoe tall shoe tall okay shoe အရှက် shoe ထုတ်ပြီးတော့ခဏလေးထိန်းထားမယ် okay ဥကောင်းကိုငုံမယ်တပတ်လျံဝိုင်းကြည့်မယ်နော်အသက် shoe ပဲအပေါ်ညာအောက် one shoe ပဲ၃ချိန်ပေါ်ညာအောက် two shoe ပဲအပေါ်ညာအောက် three okay ၃ချိန်ပြည့်ပြီဆိုပြန်ပြန်ပြန်သွားမယ် shoe ညာအပေါ်ပဲအောက် one one ဖြည်းဖြည်းချင်းဝိုင်း two three okay ဖြည်းဖြည်းချင်းရှော့မယ်ရှူတွင်ရှူထောင်းလေ့ကျင့်တဲ့တလျှောက်မှာကျမတို့ကအသက်ရှူတာထုတ်တာနဲ့အတွဲပေးပါနောက်တစ်ခုကျကိုယ့်ရဲ့မျက်လုံးအကြည့်ပါတခါတည်းပါသွားမယ်နော်ဆိုတော့အခုဒီလောက်လေ့ကျင့်တော့မှကိုယ့်ရဲ့ဒီတင်းအားတွေပေါ့နော်ဒီဆက်ကြောလေပင်တကြောကတင်းအားတွေတော်တော်လေးရော့သွားမယ်လို့ယူကြည့်ပါတယ်ဆိုတော့ဒီအကွက်လေးတွေကိုလေ့ကျင့်ပေးတာကွာတတနေတယ်ဆိုရင်ယူတာယောဂ YouTube channel မှာ YouTube channel ကိုလည်းပဲ like and share လဲလုပ်ထားပေးပါ subscribe လုပ်ထားပေးပါလို့ပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်